ဝါဇာတက္ကရေ1314ခရစ်တက္ကရေ2694ရနေ့ခရစ်တက္ကရေ2694ရနေ့ရန်ကုန်မြို့ဗဟန်းမြို့နယ် ຈາດໍຍາລັນມັງກະລາສີທະມະໄບມັນດໍຈີອະຕິນາຍຍັງກົມຍຸມຍຸນເນອະຕິຕິຍະກວນອະຕິຕິຈောင်းໄດອະຕິຕິດໍນາຍຕະລິນທົ່ງສັນພຽງມຸລຍາດໍມຸຈາລິຍະປະລິຍະປະລິມະທາກະນະຕາວະນະພຍາດໍກໍຈົນຊາມະຍຸປວາມຍາ အာတုတ္တမုကြတိသံဃာရအရှင်သူမြတ်တို့၏ဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိပ်တို့ကိုခံယူပြီးအေယံကုန်ရွှေမြို့တော်ကြီး၏မြို့ပယံမေယပနာယကလူချင်းမဲအပေါင်းတို့အားနာယကလူချင်းမဲအပေါင်းတို့အား၎င်း ဤမင်္ဂလာစေဓမ္မဗိမ္မာန်တော်ကြီး၌သာသနာပြုဆောင်လျက်ရှိကြပေကုန်သောဂောဘကလူချင်းမဲအပေါင်းတို့အားဥဒိဋ္ဌပန်းစဉ်ဂျေဇုဆက်တော်အပြင်ဓမ္မဒါနကုသိုလ်ရှင်အတိတိတို့ဤပစ္စယနုကဟကိုခံယူကာသစ္စာဓမ္မသဖြင့်ပြမြောက်၏ အမှုဆောင်ကမတီလူချင်းမင်းများနဲ့ဝေယဝဇလူငယ်မောင်မယ်အပေါင်းတို့၏လုံအားဒါနကိုခံယူလျက်စေရင်ချင်းပပြုလုပ်အပ်သောမောဂဝိပဒနာသစ္စာဓမ္မသဖြင့်ဆယ်ညအထူးတရားပွဲကြီး၏သုံးရက်မြောက်သောညာ ဤနေ့၃ရက်မြောက်သောနေ့အပေါ်၌ဓမ္မသဖြင့်အကြောင်းပြုပြီးတော့ဖရာမှုရှိတဲ့သံဃာတော်အရှင်မြတ်တို့ဤသံဃာဂုံကိုအာယုံပြုပြီးမောမြတ်လာသောစွမ်းကဲဝဲဘောဇဉ်ချုပ်ခြင်းအရတာအပြားပြားတို့ကိုအာယုံစွမ်းအနေအပြင်တရားပြုပွင့်ဉာဏ်ရှိပြီလို့လာရောက်ဆက်ကလူတန်းကြတဲ့တရားခြင်းလင်းပါရမီရှင် ကုသိုလ်ရှင်ကြီးများကတော့ရန်ကုန်မြို့ဗဟန်းမြို့နယ်ရွှေမင်းဝွန်ရိတ်တာလန်နေအနန္တကဝေကျေးဇူးရှင်မေခင်ကြီးပြည့်သူဒေါ်ငိမ့်အားဥဒိဋ္ဌဒေါ်ညံအားဥဒိဋ္ဌပန်းစင်ဂျေဇုဆက်တော်အပြင်ဦးအေးတန်ဒေါ်အေးကြီးမိသားစုများမှ လူတန်းဆက်ကပူဇော်ချက်ခြင်းဖြစ်ပါတယ်၎င်းမိသားစုတို့သည်စွန်းဘောဇနအဟာရတို့အပြင်မှာသင်္ကန်းလျာအစားရှိသောလူဝဲဝတ္ထုအစွတ်စွတ်နှင့်တကွာဓမ္မပူဇာအပြာပြာတို့ကိုလည်းမဲ့တရားပြုပွဲဉာဏ်ရှိပြီလို့လူတန်းဆက်ကပူဇော်သမှုပြုခဲ့ပါတယ်တပန်နေစွာအဟာရကိုတော့ပြင်ရံကုန်မြို့ ဗဟန်းမြို့နယ်အမှတ်48ဆရာဆန်လန်းနေရံကုန်မြို့မောဂဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီး၏ဂုံတူးဆောင်နာယကကြီးများပြကြတဲ့ဦးမြင့်ဒေါ်တန်တန်မိသားစုများမှလှူဒန်းဆက်ကပူဇော်ချက်ခြင်းဖြစ်ပါတယ်ဤယနေ့ တရားပွဲဓမ္မဒါနကုသိုလ်တော်ကုသိုလ်ဖြင့်အနန္တကဝေကျေးဇူးရှင်နှစ်ပတ်သောမိဘများအားဥဒိဋ္ဌပန်းစင်ဂျေဇူးဆက်တော်အပြင်ဤတရားပွဲတော်ကြီးဖြစ်မြောက်၏အတွက်ကိုအားညံအားလုံလဝရိယအားတွင်စွန်းစွန်းတမန်ရှိကဥဆောင်ပြီးဤတရားပွဲတော်ကြီးဖြစ်မြောက်၏အတွက် ဥဆောင်ကျင့်ပပြုလုပ်ကြတဲ့ဓမ္မဒါနယနေ့ကုသိုလ်ရှင်ကြီးများဖြစ်ကြတဲ့ရန်ကုန်မြို့နယ်ဥက္ကမောင်ချုံဒေါ်အောင်မလွင်မိသားစု
ဥအပေါင်းဒေါ်အားလီမိသားစုဥကမောင်မြေဒေါ်ဖြူတာမောင်ဝေဖြူသူမိသားစုတပန်မုံရွာမြို့နေဥဝင်းနိုင်ဒေါ်ဝေဝေအောင်မြင့်မောင်အောင်ဗိလမြေရောင်းဝယ်ရင်မိသားစုများနဲ့မုတ်ကုံမြို့ဇေဟောင်းရက်နေဖခင်ကြီးဥစံပအနန္တကောင်းဝင်ကျေးဇူးရှင်မိခင်ကြီးဒေါ်ရှန်တို့အားဥဒိတပန်းစင်ကျေးဇူးဆက်သောအပြင်တမင်းမက်ခင်လှလရှန်တို့မှဓမ္မဒါနပြုလုပ်လူဒန်းဆက်ကပူဇော်ချခြင်းဖြစ်ပါれ၎င်းဓမ္မဒါနကုသိုလ်ရှင်ကြီးများစွမ်းအလူရှင်ကြီးများနဲ့တကောဝါဆွမ်းနကအနုမောဒနာပြုအပ်တဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများအားလုံးတို့အပန်းအဝင်ယဝေယံဤအတိတိမှတရားနာတရားတိုင်ကြောက်ရွံ့လာကြပေကုန်သောအမေအပညီကုံမောနမဆွေတော်မျိုးတို့ယောဂီသူတော်စင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကားတော်နိဒာနဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့တစ္ဆသံယုတ်ပါဠိတော်ခန္ဓာဝကတံယုတ်ပါဠိတော်နှင့်ဓမ္မသင်္ကနိပါဠိတော်ဝေသောတိမေအထကရာနှင့်မဟာတိကာမဟာတတိပဒပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောခန္ဓာဉာဏ်ယပဋိစ္စသမုပ္ပသင်္တန်တရားတော်ဤသင်္တန်တရားတော်ကြီးကိုမဟာကြသည်မိမနာကြသည်မိတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗေညုများစွာတရားရှင်ကိုရောမြတ်ကြီးဂုဏ်တော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညီညာဖျားပြကရောလိုက်ကြပါအောင်စုနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟာဒီပရိစ္ဆသမုပ္ပါလင်္ကာနဲ့ပရိစ္ဆသမုပ္ပါဆိုရတရားတော်ကြီးကိုကျေးဇူးရှင်မုတ်ကုတ်ဆရာပြားကြီးကစတင်တည်ထွင်တယ်လို့ဒီလိုမယူနဲ့နော်ဖယားအဆူဆူဟောပြောခဲ့တဲ့တရားလို့မှတ်ရမယ်အပြင်ဟာဒီပရိစ္ဆသမုပ္ပါကိုနားလည်လို့သိတ္တထမင်းသားကနေပြီးတော့မှဗာပြရတာလေဖျားဖျားတာဘာဖျားတာပါလဲဘယ်နာကြောင့်မလို့ဟာဒီပဋိစ္စသမုပ္ပါတရားတော်တို့အားလုံးတကဓမ္မတွေကဘယ်ဘာသာဝင်တော်ဒါဗုဒ္ဓဘာသာဝင်ဆိုတဲ့လူသားတုတရတရလောကအလေပေါ်လာရတာကဘသူကိုမှီပြီးဖြစ်တာလဲမေးရင်ဖျားကိုမှီပြီးဖြစ်တာဘသူမှီဖြစ်တာတော့အကရေလောကအလေဖျားတာမပွင့်ဘူးဆိုရင်တို့ဗုဒ္ဓဘာသာအဖွဲ့အစည်းတရားလောကလည်းပေါ်လာနိုင်စရာအကြောင်းရှိပါမလားဟဲ့ဒါဖြင့်ဗုဒ္ဓဘာသာအဖွဲ့အစည်းတရားပေါ်လာတာဘသူကိုအမိပြုဖြစ်တာလဲအလုံးဖျားကိုအမိပြုဖြစ်တော့ဒီဖျားရှင်ကိုရမြတ်ကြီးဆိုတဲ့ဟေးယောဂီတို့ဘုရားကိုကိုယ်ခွေနေရတာရှင်တော်မြတ်ဗုဒ္ဓကဂေါဘာတိပြီးတော့မှဖျားဖြစ်တာလဲဟုတ်တယ်အဲ့ဒီသစ္စာကိုသိဖို့အတွက်တို့ရှင်တော်မြတ်ဗုဒ္ဓသည်ဘယ်တရားကိုအခြေခံရတာလဲပရိစ္ဆာသမုပ္ပါဒယဘယ်တရားကိုအခြေခံရတာလဲပြန်ပြောမယ်နော်ပရိစ္ဆာသမုပ္ပါနားလည်လို့ဘာသိတာလဲသစ္စာသိလို့ဘာဖြစ်တာလဲဖျားကိုမိ၍ဘယ်ဘာသာဝင်ပေါ်လာတာလဲဒါဖြင့်ဗုဒ္ဓဘာသာတို့ရဲ့အခြေခံအုံမြစ်ကိုလိုက်ပြီးတော့မှကြည့်လိုက်မယ်ဆိုရင်ဘယ်တရားကိုလာတွေ့တော့ဒါဖြင့်ဗုဒ္ဓဘာသာအစ
Patesa Tamaupaka. Buddha Bada Asa. Tapi Patesa Tamaupaka Daya Rojigo. Pobya Dya Pongsan. Alien Nama Thare Pongsan. Patesa Tamaupaka Daya Rojigo. Atien Tide Pongsan Denanda. Vibhagame Suyen. Yogi Do Pongi Do Di. Buddha Bada Daya. Chippa Delu Dham Pyoya Madi. Alom Bada Ma Shasaya Kongde. Mayame No. Tapi Buddha Bada Asa Begale. Presa Tamaupaka Buddha Bada Asa Begado. Kain Dabian Presa Suraga Acheo Tamaupa Suraga Acheo Panglai Do Acheo Ne Acheo Padu Acheo Ne Padu Acheo Le Mido Kanda Pichiao Ne Kanda Pichiao Yobi Bao Payashi Guram Yaji I perasa demobat dengan rojigo, anu long peti long sejen donga dalakau. Payah si kurangnya si letak to kalau donga, tu ye kawakamnya pecahde. Pensawagi asa tuba asong sura nasi le apeci gracious se, boje teting to cutan wantai de, poko mian ku dalakau. I perasa demobat daya tesa daya hokere mian ma. Ike itu do awal jigo piabiro hoge dado mahomaru gakami. Ada surabaya jira titik jaya mula nabi atasan naku lengati gongre jema nale dapat bau rupa hari sawani capi jere sawani bu cikamiro yogi do boi do menega soyole di matiula tenggala kaya tenggala soyole di go yogi do boi do takau yupa puso biro ma yupa puso biro puso cawung sun no. Kesuya Amula Nabiya Sodima Aweza Nidana Desa Naku Sodima Tamuriya Desa Doga Desa Tamuriya Desa Doga Desa Legu Alwa Sodima Ate Chao Talwa Beso Bancho Talwa Beso bacaan dalwa, naga cut dalwa, ingat senbasu dima, weza tegara, wenyanayo, talayerna pada, widana tena ubada, kama bawa sati seramerna. Taya gomyane sodhima Vaisa soda Medhirago khavare Tengara soda Pyulautago khavare Vainya soda Adhisaiko khavare Nayo soda Tvajindana Svaragayuk Sajinanam Svaragayuk Echinanam Echayolokhavade Talayadana Soda Ayadana Chaupagukhavade Ayadana Chaupasoda Miesi Na Naka Laya Kosei Pata Soda Tweti Rago Kovade Vedana Soda Kanza Rago Kovade Tana Soda Tanita Rago Kovade Umbadan Soda Swella Rago Kovade Kama Bhava Soda Yulau atau kago kawade, sati soda, pati dande nirago kawade, sera soda, urago kawade, merana soda, tirago kawade, toka soda, soye nago kawade. Paridewa Soda Mojwe Rago Khavare
Dukkha sura kusinya rabu kovade Dhammanata sura sisinya rabu kovade Ubayata sura yezvabulavna rabu kovade Toma asa sodhima Vinyadesa Vedanane danadesa Kamabhwane zadidesa Nayamula sodhima Tanane avesa Vodavva sodhima Kiletavo kamavo Vibhagavo Kiletavo dhamma sodhima Vesa tena ubhara Kama vodna paso dhimma Tekara ne kama bhava Vibhaka voshe paso dhimma Venya nayo kalayana Pada vedana sati upapati bhava Saramarana kala tobya so dhimma Lonle vidha ate gala Yaku jese piso bangala Nao kilata anaga gala Chiyana se so dhimma Ate chau chiyangava Piso bancho chiyangava Piso banchau chiyangava Anaga cho chiyangava Ate chau chiya ngāvā sodhimā Tanna ubhāda bhāvā Pisaubhā cho chiya ngāvā sodhimā Palāyarana pātā vidana Pisaubhā chau chiya ngāvā sodhimā Naga Ishe dve sodhima Mula na dhyate dve Tisa na kute dve Legu alwate dve Inga sanapate dve Toma asa te tue, vatova te tue, kala tobya te tue, chiyana se te tue, ishi dve go alve jamma, tise ati, tandrama lo chanti. Alunga yogi apangtura gandu. Ikhanda nyaya prasatamopha atwe shitwe go Pai-pai-nai-nai tishi nale Tapa pao me suye Bega lama vale Tantra halam Bega lama vale Tantra ruye luya nyaya tenya di Bavale Naiba Bavale Kan yogiru dhana di la tamata bhavana miya kaumu alilide Chosa mayo kwamya ato chare sura Palo chinlo vale Kai naipan lo chenye Priyashe kuramya jigali Inye khanda inye naipan nanti Khanda pati pata mewa ti naipan nane Naipan lo chenye ne Di khanda achyong kongkong ti ang lo Padu achyong kongkong ti ang lo ame Kami aku tiya ho tiya na ni jara piyo do Yau cha ve, mimma ve, koko ve, kato wa ve, kali ve, luchi ve, phongyi ve, phwati la ve Amina maari palo ve tata Tagaran tiya na ni jara khanda bana ba do Ho achi chula do ba ne ba Ti yon na si do o da wale mishi u la Anna da wale Ati da wale
အဲ့လိုအိုနာသေးတဲ့အချိန်ချင်းအဖမ်းမအထက်ထဖြစ်တာကိုဘာပြောတာလဲတန္တရာဘာပြောတာလဲဒါပြန်အိုနာသေးထက်ကတက်ကဖြစ်နေတာဒီတန္တရာကောင်းပြီအဲ့ဒီလိုအိုနာသေးထက်ရတာလဲဘာရှိလို့ပါလဲအော်တေချာမန္တာဒေသနာခွက်ကလေးတွေခိုင်ပြတယ်ဆိုတာကအလှပြတာလားနားလဲသိခြင်းလို့လားဟောဒီဘက်ကဒေသနာအဝါခွက်ကလေးကိုခိုင်လိုက်ရင်စိတ်တာချခန္ဓာဟောပြီလို့မှတ်လိုက်ရမယ်နော်ကောင်းပြီဒါပြည့်ရင်ခန္ဓာရှိတော့အိုနာသေးတွေပွဲတွေမနှွှဲရအောင်လားဒါကြောင့်မလို့အိုနာသေးတက်ကတက်ကနှွှဲနေရလို့တန္တရာဒီကနေ့တွေ့မှရမှာကတန္တရာနှစ်မျိုးတေချာမန္တာတန္တရာဘယ်နှမျိုးတော့အဲ့ဒီတန္တရာနှမျိုးကဘာလဲလို့မေးလို့ရှိရင်တိတုက္ကတိတန္တရာတဲ့တိကဘာလဲဟောနှစ်ကဒုက္ကတိတန္တရာတဲ့နှစ်ကဘာလဲဟောတန္တရာဘယ်နှမျိုးပါလဲပြောကြည့်အောင်ယောဂီတို့ရေဒုက္ကတိတန္တရာနဲ့ဒုက္ကတိတန္တရာဟောတန္တရာဘယ်နှမျိုးပါလဲမေးတိုင်းမေးတိုင်းဘာလို့ရမလဲဖြေရမယ်အဲ့တော့ဖြည့်ပြီးတော့ဩဘာများမေးဦးမလဲဘာများမေးဦးမလဲဆိုပြီးတော့မှတရားထဲမှာအာယုဆိုင်နေတော့စိတ်အာယုတစ်ပါးပြတ်နေတယ်ဆိုတော့လာအောင်မလားမလာတော့တဏှာရတဏှာနဲ့တန်တဲ့အသိဉာဏ်တွေတို့မရအောင်လာရမလားဒါကြောင့်တန္တရာဘယ်နှမျိုးပါလဲပြောကြည့်အောင်ယောဂီတို့ရင်ဒုက္ကတိတန္တရာနဲ့ဒုက္ကတိတန္တရာဟောဒါဖြင့်ရင်ဒုက္ကတိတန္တရာလို့ဘာကြောင့်ပြောတာလဲလို့မေးရင်အခုယောဂီတို့ဘုန်းကြီးတို့တရားဟောတရားနာနေတဲ့ခန္ဓာဒီဒုက္ကတိမာလာသူဂတိမာလာဟုတ်တာပေါ့လူနာမြမာဒီသူဂတိလူနာမြမာဒီငရေတရိစ္ဆန်ပိဋ္ဌာအတုရကေဒီဒုက္ကတိယောဂီတို့အခုသူဂတိမာလာဒုက္ကတိမာလာဒုက္ကတိခန္ဓာရရလားသုက္ကတိခန္ဓာရရလားအကဲ့ရဲ့ဒုက္ကတိခန္ဓာရတဲ့ပုဂ္ဂိုလ်ဆိုရင်အခုမေးတာကိုသူဖြေနိုင်မလားအခုယောဂီတို့ကတော့မဖြေနိုင်ရင်မဖြေရင်မထားမဖြေလို့ကတော့ဒုက္ကတိပဲခြေတုပ်ပြီးမှရိုက်တာမဖြေရင်ဖြေရင်ဒါယောဂရကအခုဒုက္ကတိရတာလားသုက္ကတိရနေတာဟာသုက္ကတိခန္ဓာသူကောင်းသောဂတိရောက်ရခြင်းနဲ့ကောင်းသောဘုံမရောက်လားရောက်နေလားကောင်းတဲ့ဘုံဆိုတာကအစာကောင်းကောင်းအဝတ်ကောင်းကောင်းအနေကောင်းကောင်းဟုတ်ရဲ့လားဒီလောက်ကလေးနေတတ်ရောစားတတ်ရောတတ်ရောဒီလောက်ကလေးနဲ့ကိုတိတ်တန့်ပစ္စည်းမျိုးစုံကိုတီထွင်ချန်စားတတ်ရုံနဲ့သူ့ကိုသုက္ကတိရောက်ပြီလို့ဒီလိုပြောလို့မရဘူးသုက္ကတိမှလူဖြစ်ရချင်းနတ်ပြီလို့ပြောလို့မရဘူး။ဒါပြည့်ရင်သူကတိပုံရောက်တော့သူဆိုတာကောင်းတာ။ဘာတွေကောင်းတာလဲလို့ပြီးတော့ယရဏမြတ်သုံးပါးနဲ့လည်းသူကမရဘူးလား။တက္ခအကြောင်းအကျိုးအကောင်းဆိုဟုတ်ဒီမဟုတ်ဒီမှန်ဒီမမှန်ဒီကိုဝေပန်ပိုက်ချစစ်စစ်နိုင်တဲ့အခွင့်အရေးလည်းမရောက်လိုက်ရတယ်။ဒါပြည့်ယောဂီတို့အားလုံးကိုဘုန်းကြီးတို့ပြန်ကြည့်တယ်။လောကကြီးမှာလူရဲ့နတ်ရဲ့မြမရဲ့အပယ်လဲဝင်ရဲ့လို့မရှိလားရှိလား။အဲ့ဒါနဲ့ယောဂီတို့ဘုန်းကြီးတို့ကလူနတ်မြမအပယ်လဲပုံဆိုတဲ့အုပ်စု၄အုပ်စုထဲမှာဘယ်အုပ်စုထဲမှာပါတာတချို့ကမဖြစ်ဘူးပြဘယ်ထဲများပါလူနတ်များဖြစ်နေလားကိုကိုကိုစဉ်းများစဉ်းစားနေလားမသိဘူးယောဂီတို့ဘယ်ထဲပါတော့ယောဂီတို့ကိုကိုကိုလူရဲလို့ကောတတ်မှတ်ရလားလူရဲလို့ကောတတ်မှတ်ရလားဒါပြန်ကိုကိုလူဆိုတာကိုအတိအမှပြုတယ်ပေါ့အိုးလူတို့ရေလူဆိုတာဘာပြောတာတော့ဖျားကြီးဟမလေးဟမ်ဟမလေးငုတ်တုတ်ကြီးညဝင်းကြီးချုပ်ကုန်မလားမသိဘူးဟမ်ကိုကိုကိုလူရယ်လို့တတ်မှတ်လာတာတော့ကြားတယ်ဒါပေမဲ့လူဆိုတာဘာပြောမှန်းသိတဲ့လူနဲ့မသိတဲ့လူဘယ်ကများတော့တချို့ကပြောတယ်ဟေးပခုံးတစ်ပတ်ကြားကထတာလူပေါ့ကွာတဲ့နွားကဘယ်ထွက်တာလဲနွားခေါင်းကဘယ်ထွက်တာလဲဒီပခုံးတစ်ပတ်ကြားကထတာပဲဗျာဟုတ်ကောင်းရဲ့လားဒါဖြင့်လူဆိုတာဘာပြောတယ်လဲလို့မေးရင်မြတ်စွာဘုရားကအထဏတ္ထဇာနာတိမနတိတိမနှုတ်တော်တဲ့အဲ့ဒါကိုမြန်မာလူပြရရင်အကြောင်းအကျိုးမှတ်ထားနော်အကောင်းအဆိုးဟုတ်ဒီမဟုတ်ဒီမှန်ဒီမမှန်ဒီအကျိုးရှိမရှိကိုဝေပန်စစ်စစ်ပိုင်းခြားတတ်တာကို
ลูหุขอบาดีโอ้ลูโดเยลูเรโกลูนะลูบาตาลูเปียนเมยนี่ล่ะဟုတ်ကဲ့လားအေးဒါကြောင့်မလို့ကိုကိုလူရယ်လို့သတ်မှတ်ပြီးတော့မှလူဆိုတာဘာပြောတာမှန်းတော့မှမသိတဲ့လူတွေအများကြီးများဒီကနေ့နားလည်သွားပြီလူဆိုတာဘာပြောတယ်လဲအကြောင်းကျိုးအကောင်းဆုံးဟုတ်ဒီမဟုတ်ဒီမှန်ဒီမမှန်ဒီအကျိုးရှိမရှိဟာဘယ်နှချက်လဲ၅ချက်ဘယ်အလုတ်ကိုပဲလွတ်လွတ်လောကီအလုတ်ကိုပဲလွတ်လွတ်လောကုတ္တရာအလုတ်ကိုပဲလွတ်လွတ်လုပ်ငန်းတစ်ခုကိုဆောင်ရွက်တော့မယ်ဆိုရင်အီ၅ချက်နဲ့ဝေဖန်ပြီးလုပ်ရတယ်။ဟုတ်လား။ဘာတွေလဲပြန်ပြော။အကျိုးရှိမရှိဘယ်နှချက်လဲ။အဲ့ဒီ၅ချက်ကိုဝေဖန်ပိုင်းခြားစစ်စစ်တတ်တဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားကဘာလို့ပြော။လူလို့ပြောတာ။အဲ့ဒီမှာမြတ်စွာဘုရားကပရမတ္ထလူတဲ့ဗျ။လူစင်စစ်တဲ့။မြန်မာလိုပြောရင်ဘာတဲ့လဲ။လူစင်စစ်ဒါပြင်ယောဂီတို့လူစင်စစ်ဆိုတဲ့မြတ်စွာဘုရားချီးမွမ်းတော့တာဓုခေါ်တော့ဖျားဖြစ်စေခြင်းတော့ပညာရှိတော့လူစင်စစ်တွေဖြစ်စေခြင်းလို့လို့မြတ်စွာဘုရားကပရိစ္ဆတ်သမုပ္ပါဒ်နဲ့တစ္ဆာတရားတော်ကြီးမဟုတ်လားဟောပေးခဲ့လားလူရဲ့လို့ဖြစ်လာပြီးဘုရားကလေတုတ်တန္တပိတကဝိမာနပေတဝတ္ထုပါဠိတော်မှာလူ၄မျိုးဟောထားတယ်လူဘယ်နှမျိုးလဲလူ၄မျိုးအဲ့ဒီလူလဲမျိုးတွေမှာနံပါတ်1တရိษံလို့လူတဲ့နံပါတ်1ကဘာလဲလဲအဲ့တော့တရိษံလို့လူဆိုတာဘာပြောတယ်လို့မေးရင်တနေ့တနေ့အိတ်တာရဲ့စားတာရဲ့အာယုံ၅ပါးမှာပျော်ပါးတာရဲ့ဟုတ်ရဲ့လားအိတ်တာရဲ့စားတာရဲ့အာယုံ၅ပါးမှာပျော်ပါးတာဟုတ်ပြီနော်ဒါပြင်တရိษံလေးတွေပြန်ကြည့်အိတ်တတ်တယ်စားတတ်တယ်ပျော်ပါးတတ်တယ်ဟုတ်ရဲ့လားပြန်ကြည့်ယောဂီတို့ကမအိတ်တတ်ဘူးလားမစားတတ်ဘူးလားအာယုံ၅ပါးမှမပြောတတ်ဘူးလားသုံးချက်တော့ညီသွားဟုတ်လားအဲဒီကနေပြီးတော့မှဘုန်းကြီးတို့ကအကြောင်းအကျိုးအကောင်းဆုံးဒီမို့ဒီမှန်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 နေအကျိုးရှိမရှိကိုဝေဖန်ပိုင်းခြားလို့မှမသိဘူးဆိုရင်ဣရိယာပုဒ်ကတော့လူဣရိယာပုဒ်ကတော့စိတ်နေစိတ်သားသဘောသားကအဲ့ဒါကိုပေါင်းဆက်လိုက်တော့လူပရိစ္ဆာဒါကြောင့်မလို့ကျေးဇူးရှင်လေဒီဆိုတော့ပြရပါပြတယ်လေမေထုံမီအိစားလို့ယောက်ျားတဲ့နွားမှာဟာမေထုံမီအိစားလို့ယောက်ျားတဲ့နွားမှာယောက်ျားတဲ့နွားမှာဆိုတာအမျိုးသမီးကငါလည်းမဆိုင်ဘူးငါလည်းမဆိုင်ဘူးလို့ချက်လို့မယ်အဲ့ဒါကဗျာကတပတ်သက်ဆန်နဲ့ပြင်ပြောမယ်မေထုံမီအိစားလို့အမျိုးသမီးရဲ့နွားမှာဓမ္မဆုံးသွားရောဟမ်တိပညာတတပနွားထက်ဘုသာတဲ့တိရစ္ဆာန်တဲ့သာခြင်းရင်အတိပညာရှိရမယ်။ဘာပညာရှိရမလဲ။အာဒါကထမင်းမဲ့ဒါကဟင်းမဲ့ဒီလောက်ကလေးသိုံနဲ့ဒါကကောင်းတယ်ဒါမှမကောင်းဒီဟင်းကကောင်းတယ်ဒီဟင်းကမကောင်းဘူးသိုံနဲ့လူဖြစ်ပလားရေ။တာရကထခွေးကလေးတစ်ကောင်ကိုလေချင်မောင်ဟင်းနဲ့နေပြီးတော့မှထမင်းတစ်ပကံခြားကျွေးကြက်တိုင်းနဲ့နေပြီးတော့ထမင်းတစ်ပကံခြားကျွေးဒီခွေးပဲအားစားမယ်ထင်တယ်ချင်းပေါင်းတဲ့ကြက်သားပိုကောင်းတယ်ဆိုတော့ तू လဲဒါပေမဲ့အစားကောင်းကောင်းလေးရွေးချယ်တတ်ရုံနဲ့လူဖြစ်ပလားအဝတ်ကောင်းကောင်းလေးရွေးချယ်ဝတ်တတ်ရုံနဲ့လူဖြစ်ပလားကားကောင်းကောင်းစီးတတ်ရုံနဲ့လူဖြစ်ပလားဟဲ့ငါတို့ဒီကားလေးကောင်းကောင်းစီးရရင်လူတွေကနှက်ပါပြီအတော့အရပါဗျတချို့တို့ရန်ကုန်ပြည်မှာအမလေးဝန်တာမယားတို့ဘာလို့တက္ကသိုလ်ဝန်ဆရာတရားပြမလို့အမလေးကြီးကြီးတဲ့ချမ်းသာတဲ့တထွေးကြီးတွေတို့ရန်ကုန်ပြည်မှာမရှိဘူးလားအမလေးမနဲ့လမ်းလျှောက်သွားတဲ့အခါပဲပြေခေါင်းရိုက်သွားတဲ့အခါပဲပြေပေါ့လေဟုတ်ရဲ့လားအားတဲ့အခါတည်းအဲ့ဒါသွားတဲ့အခါကျလို့ရှိရင်ပါလို့သူတို့ချစ်လာသွားတော့ခွေးလေးကိုလေငါလင်ခရိုစာတို့စတ်တို့ပတ်ထရိုတို့အဲ့ဒီကားတွေပေါ်မှာမတူးတို့ကားတွေပေါ်မှာအဲ့ဒီခွေးလေးတွေမတင်ဦးလားတင်သွားလားကားကောင်းကောင်းစီးနိုင်နိုင်တာလူဖြစ်ပြီဆိုရင်စင်စာတချို့ကဒီစားနေဝတ်သုံးခုတည်းနဲ့ကိုလူလုံနေကြတာလေမရှိလားရှိသလားလူတယောက်ရဲ့တဏ္ဍာန်တိရမယ်အတိညာမျိုးသူတို့မှရှိရလားဘလောက်တနာစရာကောင်းတယ်ဒါကြောင့်မလို့ပါပီကလေးပါပီကလေးတိတတာပုတုတုတော့မလုံနဲ့လူထိခိုက်တယ်ဟမ်လူမထိခိုက်နဲ့နော်ပါပီကလေးတိတတာသူ့စကားသူမသိလူစကားပြီးတော့
တနာဘာဘီပြောပါတယ်နော်လူရလို့ပြောပြီးတော့လူအကြောင်းကိုလူမသိတာအလွန်တမာတနာစရာကောင်းတယ်ဒါဖြင့်လူသားတစ်ယောက်စစ်စစ်ဖြစ်ခြင်းရင်အတိညာရှိရမယ်ရှိရမယ်အတိညာကဘယ်နဲ့ချက်လဲ၅ချက်ဘာတွေလဲကြောင်းကျိုးဟောဒီမဟုတ်ဒီမှန်ဒီမမှန်ဒီအကျိုးရှိမရှိဘယ်နဲ့ချက်လဲဒီစကလုံးကိုဘသူပြောသွားတာလဲဖယားမမိတ်နဲ့မမိတ်ကောင်းတာမမိတ်နဲ့တကြဥဒုနနာတရားကံဖြစ်နေဦးမယ်ဘသူကပြောသွားတာလဲဖယားပြောသွားတဲ့စကားဗျာဒါတွေကိုသိရမယ်လို့မသိသေးရင်တော့သိအောင်ကြိုးစားပါလို့လေးစားစွာတိုက်တွန်းပါတယ်မသိသေးတဲ့ပုဂ္ဂိုလ်များကိုတွေ့ကြရင်လည်းသာသနာပြုပေးပါဟုတ်ရဲ့လားအဲ့တော့ဘလို့မှတိုက်တွန်းလို့မရတဲ့ပုဂ္ဂိုလ်ကြတယ်လဲတစ်လုံးသောစကားကိုပြောဟဲ့ကောင်မညီလက်ဆက်တမောပါတရားသိလားတိဘူးညစ်သတရားတိလားတိဘူးဘာမှဝန်ကြီးမပြောနဲ့တနာတယ်ပြောပါရတော့ပါရတော့ပါရတော့ဟောကောင်းပြီတစ်လုံးနဲ့ပါသွားတယ်နော်ပရိသတ်တော်ကနားမလဲဘူးသစ္စာတရားမသိဘူးအကြောင်းကျိုးမသိဘူးဆိုဘယ်လိုပြောမလဲဒါကြောင့်သူ့အကြောင်းသူမသိလူအကြောင်းသူမသိတနာဘာဘိတနာတဲ့ဒါပြောလိုက်ဒါကြောင့်မလို့စားနေဝတ်နဲ့တနေကုန်အချိန်ကုန်နေတဲ့ပုံကဟုတ်လားအာယုံ၅ပါးအစင်အတန်အနံ့ရတာတွေ့ရစရာအာယုံ၅ပါးကာမဂုဏ်နာကိုလိုက်ပြီးတော့မှပျော်ရအောင်လို့ရှားတယ်မိုးလင်းကမိုးချုပ်ရှားရှားပွေပျော်ပတောက်စားမူရညကျတော့အိတ်မနဲ့မိုးလင်းလာတဲ့အခါကျတော့အကျွေးအကြံလေးစားတော့ပြီးတဲ့အခါကျတော့အယောက်ဝဲထွက်ပြန်လာအာဘလီယိုကလေးမော့ပြီးတော့မော်တဲ့ကွာဆိုအိတ်မနဲ့မိုးလင်းလာတဲ့အခါကျတော့ကျွေးနာကျန်လေးစားတော့ပြီးတဲ့အခါကျတော့အယောက်ဝဲထွက်အားညနေကြတော့မမောနဲ့ပြန်လာစားတော့ဗီဒီယိုလေးပါလို့ချင်းညလုံးကြောင့်လည်းအေးမနဲ့ကြတော့ဟင်မနဲ့ကြတော့လည်းဒါပဲနောက်တည့်ရက်လည်းနောက်တည့်ရက်လည်းပြောရမှာအားတော့နားလာပြီဗျာစဉ်းစားကြည့်ဗျာအတက်သေးတာကြီးလို့အရွယ်သေးတာဟိုက်လို့သပင်းသေးတာဖြူလာပြီကြောင်ကြုံမသိယုံနာမသိဖြစ်ပြမမြင်တည်တင်တရတဲ့တစ္ဆာတရားဘာတလုံးမှမသိပဲနဲ့ဗျာငုတ်တုတ်ခံပြီးသိသွားရရင်ဒီပုဂ္ဂိုလ်ကိုဘာသေးသေးတယ်လို့ပြောရမလဲတရိစ္ဆာန်လေးဒီမှာခန္ဓာဘယ်နှပါးတော့ဟဲ့အော်တရိစ္ဆာန်လေးကငါတို့ရှိတာခန္ဓာ၅ပါးပါလားလို့သိရလားဟဲ့ဘာလို့မသိတာလဲဘာလို့မသိတာတော့ယောဂီတို့ကတော့မသိဘူးလားလွတ်ပြီလွတ်သွားပြီတို့သူတော်တွေကလွတ်သွားပြီမလူလားလွတ်သွားပြီလားမတိသေးတဲ့ပုံပေါ်ကြတော့လွတ်ပလားတလုံးလည်းတော့ပြောမဲရသွားပြီဒါတော့ရသွားပြီတလုံးနဲ့အတူရင်မူကြီးအခုမှတနာတဲ့ဘွားကလွတ်တာဟုတ်ကောင်းရဲ့လောက်ခရာကြီးအေးအေးအေးဒါကြောင့်ဒုဒကဓမ္မတွေအလုံးမတန်မှကျေးဇူးဆက်ချင်လို့အဝေးကြီးကလာကျေးစားတာနော်ဒီကနေ့တရားပွဲကြီးဖြစ်ပေါ်ဖို့အတွက်ဥဆောင်ကျင်းပကြတဲ့တို့လူငယ်လူရွယ်တွေကအသက်30ကျော်40လေးတွေရှိသေးတာဥက္ကရာတို့အတိတွေ့လို့အတိကျစံသူတို့ရဲ့ဇာတိကမောကုတ်ကဗျာကျစံမောကုတ်တို့မုံရွာတို့ကလာပြီးတော့မှတို့ရန်ကုန်ရှင်မျိုးတော်သူရှင်မျိုးတော်သားတွေကိုတစ္ဆာတရားနဲ့လာပြီးတော့အော်ဒီတရားကြီးတိပါစေဆိုတော့မှအမျိုးမျိုးပြန်မခံပြီးတော့မှလာပြီးဆောင်ရရတာဟိုဘုန်းကြီးတို့မောကုတ်ကဆိုလို့ရှိရင်မဲဥစ္စာမတော်ဆန်းသမီးခင်လလဆန်းလို့ဆိုရင်လေကျမ်းမာရေးမကောင်းတဲ့ဂျားရက်ကနေတော့ကဒုံးပြောင်ကလေးနဲ့နေပူထဲမှာလိုက်ပြီးတော့မှချွေးနဲ့တန်နဲ့တလုံးလုံးနဲ့လက်ပါပြီးတော့ဒီတရားဝိုင်းဖြစ်ဖို့အတွက်ပမန်းခံကြိုးစားရှာ။ဟာတရားသူ့ရဲ့တငယ်ချင်းကောင်းတွေကလည်းမစ်ဆွေကောင်းပေးသားလိုက်တာ။ဟမ်မအောင်မာတို့မဖြူတို့ဟမ်မအာလီတို့ကလည်းဝိုင်းဝန်းပြီးတော့မှကိုယ်ကြီးစောင့်ရှောက်ကြ။ဟောနောက်တော့ဟောတကယ်သူတော်ကောင်းအစ်စ်ရတနာကြီးတနာချင်းမှကင်းဝေးတော်မူကြတဲ့ဥက္ကရာကြီးတို့အတူရင်မူတို့နဲ့ตัวแลตุ่ยแล้วดีมาแกฉิซันตั้วเหมี่ยวเสียก้องเนี่ยติสสารธรรมตะเลปวยจีไม่ผิดพูล่ะผิดยะล่ะไข่ที่ตะการิที่เสียริตะยาระวะผิดโลยะล่ะตรุกะเนี่ยเป็นแม่ๆๆเนี่ยโจษาเลยไอ้บะมาตรุบะมาเปลี่ยนไปแล้วมาส่วนตะกาสวามะริธรรมธนากุตุชิยะติติริก็วายวนปั่นปุกุญญีไล่တော့ตากระนากระอัสสะอุปอิญโญญะนิติตาอาราตยันตุตัตตะมะโยคะขึ้นมามนุตระဆရာတကလက်တွဲညှိပြီးတော့မှအပင်မခံမဲ့ကြိုးစားခဲ့ချလို့အခုလိုတရားဝဲကြီးဖြစ်တာနော်အဲ့တော့တို့ကလည်းပဲတရားဝဲကြီးဖြစ်ဖို့ကလည်းလွယ်ရဲ့လားအဖက်ဘက်ကပြည့်စုံမှတရားဝဲဖြစ်တာနော်ဟုတ်ရဲ့လားတွင်ရမှုကြီးလွန်ခဲ့တဲ့တလားလောက်ကတည်းကတို့တော်တော်ကိုကြိုးစားပြီးတော့မှရုပ်ကံပြီးတော့ကြိုးစားရတယ်ဒီပွဲဖြစ်ဖို့
ဟုတ်ရဲ့လားအဲ့တော့ဖြစ်ပေါ်လာပြီဆိုတဲ့အခါကျတော့ဒုက္ခသူရှင်လူရင်မိမိအနှစ်အသာပါအောင်ဟောပြောပြပို့တော့မလုပ်လားလူတလားဟဲ့အဲ့ဒါကြောင့်မလို့တနေ့ကုန်တနေ့ကန်ယောဂီတို့ရေအိစကမတုံညွနေတာအချင်းကုန်နေရင်အဲ့ဒါဘာတရိစ္ဆာန်လဲလူတရိစ္ဆာန်ဘာတရိစ္ဆာန်နဲ့လဲအလုံးသဘောချရဲ့လားညနေရှင်ရှင်ရဲ့လားကဲကဲကဲနောက်တစ်ခုကယောဂီတို့ရေလူပိတ်တာတဲ့ဘာလဲလဲ ပိတ္တာဆိုတာကရှာစားရဖို့တဲ့အချိန်ကုန်ပြီးတော့မှရှာဖွေမှုပုံစံအမျိုးမျိုးနဲ့နားတယ်စားဖို့တောက်ဖို့နေဖို့တိုင်ဖို့အတွက်ဒါတွေဒီအချိန်ကုန်နေတာကိုလူပိတ္တာလို့ပြောတာဗျဘာပိတ္တာလဲလဲဒါကြောင့်ပိတ္တာဖြစ်သွားတဲ့တရဝနန္နာဘဝဝိနန္နာဘဝတတ္တဝါတွေပြန်ကြည့်ကောင်းကောင်းနေရတယ်လို့မရှိဘူးအများအားရှာနေရတယ်ပိတ္တာတွေအနှမတန်ငတ်နေတယ်ဗျဟမ်အပေါလောက်ရှိတဲ့ပါဇာတ်ထဲမှာထမဲလို
ောင်လားဒီတရားလေးအထုတ်ပါအောင်လားလို့များတိုက်တင်းလို့ရှိရင်ကိုတော်တို့ကတော့ပြောအားရှိတာပေါ့တဲ့ကိုတော်တို့ကမြင်းမျာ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 းဆိုစားရတယ်တဲ့ပြောတာပြောပုံကတပည့်တော်တို့မှာတဲ့အရှင်မယားတို့လည်းမဟုတ်ဘူးတဲ့အရှင်မယားတို့ကတဲ့အဖြစ်ကြံတကောင်ကျွဲ့ဟာသူတို့ကတရားလေးထိုင်ဖို့တရားလေးအထုတ်ဖို့တိုက်တွန်းတာလေလူကကျွဲ့ဖြစ်သွားတယ်အရှင်မယားတို့ကတော့ပြောအားရှိတာပေါ့တဲ့အရှင်မယားတို့ကအထီးကျန်တကောင်ကျွဲ့တဲ့တပည့်တော်တို့ကအတိုက်နဲ့အုံနဲ့နေတာတဲ့ဒါပြန်တပည့်တော်တို့ကအတိုက်နဲ့အုံနဲ့နေတယ်တပည့်တော်တို့ကအတိုက်နဲ့အုံနဲ့နေတယ်ဆိုဘာတော့ငဲ့အတိုက်နဲ့အုံနဲ့နေတာကတိုက်တဲ့နဲ့ဘုံကြီးကဟာသွားဟင်တိုက်တဲ့နဲ့ဘုံကြီးကကျွဲ့တရားနာတဲ့ပုဂ္ဂိုလ်ကဟာသွားပြီတရားဆိုတော်ဘုရားကကဗျားတို့ကမကောင်းပါဘူးဗျာတဲ့မဟုတ်ဆိုတော်ဘုရားကြီးကဟင်သူတို့တိုက်တွန်းကြတာကအထီးကျန်တကောင်ကျခြေတလုံးအိမ်တိုင်ဖြစ်ရတယ်။အိုးမဲ့အိမ်မဲ့ရာမဲ့မိမဲ့ဖမဖြစ်သွားရောဒါကြောင့်အရန်မတိုက်သွင်းရဘူး။ပြီးတော့ပြန်လိုက်တဲ့အရှင်မရတဲ့ငွေရတဲ့ကလေးတွေကအားတဲ့ဘူးတိခရားလေးမဟုတ်ဘူးတဲ့။အမေပြောပုံကအမေဒီကလေးပဲအမေကိုကပဲအမေလေးဖာစေပေးထားတာလို့လို့စဉ်းစားကြည့်ပြ။သူတို့တွေတိုက်တွန်းတာကများတော်ပြောတောင်ပြောနဲ့ပြောတာကဟိုးရန်ကုန်မှာမဟုတ်ဘူးအထက်မှာအထက်မှာ။နော်မန္တလေးမှာမန္တလေးမှာနော်အမလေးရန်ကုန်အကြောင်းမန္တလေးကြမှာဟောမယ်ကဲကောင်းပြီဒါပြေဒုရကဓမ္မလေးစားရည်တောက်ရည်ဝင်းရည်နဲ့စီးပွားရည်တကုတ်ကုတ်နဲ့အချိန်ကုန်နေတဲ့ပုဂ္ဂိုလ်ကိုဗါရဲလေလူပိတ္တာယောဂီတို့လူပိတ္တာလက်ကလွတ်ပလားဟဲ့တာတူတချိန်တော့ခေါ်ထားဦးမယ်ဟင်ကြောင်းကျုပ်ယုံနံချစ်ပြက်ကောင်မှမတိသေးရင်ဒီပုဂ္ဂိုလ်လူပိတ္တာလက်ကလွတ်ပလားလွတ်စေခြင်းလုံးလို့ကျေးဇူးဆက်တယ်လို့မှတ်ပါကွာသူတရားလဲခက်ရခက်စက်တွားနိုင်ရသေးငါတို့ကလည်းကွာလူပိတ်တာလို့ပြောတာတကွာနှစ်ပြန်နဲ့တွားဘူးကွာဆိုတဲ့လူမျိုးများဒီတဲ့ပါလေးလားဟဲ့တာတူတစ်ချိန်တော့ကောမနှစ်ပြန်တွေ့တော့နောက်တစ်ချိန်ခေါ်တာပေါ့ကဲကောင်းပြီဒါပြန်လူငရဲ့နံပါတ်3ကပါလေလူငရဲ့ငရဲလို့ဒီပေါ့ဟင်မိသားစုစားဝတ်နေဦးအတွက်လညာကောက်ချစ်ပြီးတော့မှဥပဒေမလွတ်ခဲ့တဲ့အလုပ်တွေလွတ်လိုက်လို့ဟုတ်လားအာဏာပိုင်အပေါ်စီကမိလို့ထောင်သွင်းအကျဉ်းချတာပြီးဆိုဟိုးအချုပ်တဲကဝါတာတွေစသည်အပြင်ထောင်သားတွေကဒီတိုင်းထားမှလားပူဇော်မှလားနှိပ်စက်မှလားအဲနောင်ကျင်အောင်နှိပ်စက်မှာဗျအဲ့တော့နှိပ်စက်ခံရတော့အများအားအမလေးအပါလေးကဲပါယူပါတစားစားနဲ့အော်နေရတာငရဲသားနဲ့မတူလားတူသလားဒါကြောင့်သူ့ကိုဘာငရဲလဲလူငရဲဘာငရဲလဲဒါပြန်ကြောင်းကျုပ်ရုံဏဖြစ်ပြပိုင်ပိုင်နဲ့နဲ့တည်ရင်လူသားစင်စစ်ဗာစင်စစ်လဲလူဘယ်နှမျိုးပါလဲတက်ကလူတရိစံနှစ်ကသုံးကဒါဖြင့်ဒီသုံးမျိုးတည်းဖြစ်နေမယ်ဆိုရင်ကောင်းမှာမလားဒီသုံးမျိုးလက်ကလွတ်ချင်ရင်တို့ဘာတွေတည်အောင်လုပ်ရမလဲကြောင်းကျိုးတည်အောင်လုပ်ယုံနံတည်အောင်လုပ်ဖြစ်ပြက်မြင်အောင်လုပ်ဘယ်နှချက်လဲသုံးချက်ဘယ်နှချက်လဲပါတယ်တော့ကြောင်းကျုံတီအောင်လုံဖြစ်ပြက်တီအောင်လုံဟုတ်ပြီကြောင်းကျုံရုံဏဖြစ်ပြက်ကိုမြင်တယ်သိတယ်ဆိုရင်ယောဂတို့ကတန်မှန်ပုထုဇဉ်တော့မကားတော့ဘူးသုလသောတာပန်ဖြစ်မှာဘာသောတာပန်ဖြစ်မှာလဲဒါပြန်သုလသောတာပန်ဆိုသောတာပန်အငယ်စားဘာငယ်စားလဲဒါပြန်ယောဂတို့ဘုန်းကြီးတို့အခုသူကတိဆိုတဲ့ဒုက္ခနာမရဘူးလားဒီလိုအတိညာဉ်ရတာမျိုးကိုตุလို့ပြောတာဗျာရှင်းမလားဒီအသိဉာဏ်မျိုးမရရင်ဒုဒီအသိဉာဏ်မျိုးမရရင်ရှားပွေမှုပုံစံမျိုးနဲ့တိုက်နဲ့တာနဲ့ကြက်ကြက်နန်းနာရီတာနေနေရတယ်
လင်ကိုမယားကသဘောထားမချိပေးနိုင်ဘူးမယားကိုလင်ကသဘောထားမချိပေးနိုင်ဘူးအရာရာမင်းပါလဲငါပါလဲမင်းလွန်တာငါလွန်တာမင်းမားတာငါမားတာကြည်စမ်းတယောက်နဲ့တယောက်အပြိုင်အဆိုင်မာနာချင်းထောင်လို့ဒုက္ခတွေရောက်သွားကြတယ်အများကြီးရှိဘူးလားဟင်မပြေတော့လဲမပြေလဲလို့ပြေတော့လဲပြေလဲလို့စိတ်ထဲမှာဘာဖြစ်နေရလဲစင်ရဲ့ဒီကြတဲ့ကตาကြောင့်ကြာတယ်မျက်ရည်သမီးကြောင့်ကြာတယ်မျက်ရည်စီဝါကြောင့်ကြာရတယ်မျက်ရည်ယာတုအာနာကြောင့်ကြာရတယ်မျက်ရည်ချမ်းသာသလားဆင်းရဲဆင်းရဲတာကဒုက္ခဒါကြောင့်ဒုက္ခကနေတော့ဒုလို့ကောက်ပြလိုက်တာဗျာသဘောကျရဲ့လားဒါဖြင့်ခန္ဓာညာရောက်တိမတာလည်းသူခန္ဓာညာရောက်မသိရင်ဒုဒါဖြင့်ယောဂတို့ကဒုဖြစ်ခြင်းသလားသူဖြစ်ခြင်းသလားဟမ်ဘာပြောတာလဲ ဩသူဖြစ်ချင်တာဟုတ်လားအဲ့တော့ဘုန်းကြီးတို့ကတ္တမတရားဟောတဲ့အခါကျတော့ရှင်းရှင်းလင်းလင်းလေးဟောပြတော့ကတ္တကတက္ကမိုက်ပြက်ကဘာပြောတော့အမလီနော်တဲ့ဘွဲကွာသူနန္ဒလုံးနေပါတော့ငါနန္ဒတာလုံးလိုက်ပါတော့ရယ်ငါသားလေးတာဖြစ်လိုက်ပါတော့ပေါ့ဒီလိုသွားတာသူကအဲ့တော့ဟာဒါဖြင့်ဒုဒကမှာလဲတကက်သူကတိသူကောင်းတော့ကတိရောက်ရချင်းตุกฤติบုံยောက်ยาชุนัดฉินสนกะပြောกระเดอัจฉะ3เนี่ยติบုံไม่รู้ล่ะだဖြင့်ตุกฤติมาอกุลุขันธ์น่ะไม่อยากอูล่ะโมโหฉินแลมนาฉินแลไม่ติฉินแลเฮ้ยโอยานายะเตยดาติตันตระฮ้อโอนาติก็บาระโดตันตระฮ้อยะนี่แหละขันธ์กะตุกฤติโอนาติกะตันตระป้องไล่ดอตุกฤติตันตระจะป้องมาบาระแลဒါဖြင့်အပယ်လေးပုံဆိုတဲ့ငရဲတရိစ္ဆာန်ပိတ္တအတူတကယ်ဒီမှာလောအိုနာတိမရှိဘူးလားဒါဖြင့်အပယ်လေးပုံကဒုက္ကတိအိုနာတိပွဲနှွှဲရတာကတန္တရာပေါင်းလိုက်တော့ဒုက္ကတိတန္တရာပေါင်းလိုက်တော့ဒါဖြင့်ယောဂီတို့အခုဒုက္ကတိခန္ဓာရတာလားသုက္ကတိခန္ဓာရတာလားရနေပြီနော်အချင်းတိုင်းရင်ဒီတိုင်းနေမှာလားတေမှာလားဟဲ့ဟဲ့ဘုန်းကြီးကမေးအောင်မယ်မေးမယ်နော်ရှင်းရှင်းလေးမေးမယ်လူဘဝကပြေပြီးရင်တိရစ္ဆာန်ဖြစ်ခြင်းမလားမဖြေရင်ဖြစ်ခြင်းလို့ရှင်းရှင်းလေးလူဘဝကပြေပြီးရင်တိရစ္ဆာန်ဖြစ်ခြင်းသလားဟာနလန္ဒာတွေတုတ်တုတ်ဟောရတာလူဘဝကပြေပြီးရင်ပိတ္တာဖြစ်ခြင်းသလားလူဘဝကပြေပြီးရင်ငရဲကျခြင်းသလားလူဘဝကတေတိယအတုရကေဖြစ်ခြင်းသလားပြောတာပဲမဖြစ်ချင်ရင်ဘာလို့ရမလဲဆိုတော့ point နားလည်ဘူးမလို့လားအဲ့ကြတော့ပါဠိတော်ကဘာပြောတယ်လဲသဟဝတ္တဒနသမ္ပဒါယတရားသုဓမ္မစာဟိတဘဝတိသက္ကာယဒိဋ္ဌိဝိသိကစေတင်သာသလပဒဝပိယရတိကစီဇတုဟာပယေဇဝိပမௌဒ္ဓစကပိဌာနနိအပပကတောဧတံမိသံဃေရတနာပဏိတဧတနာသေစေနသောဝတိဟောတုယရဏတုပါဠိတော်မှာဟုတ်ပြီနော်ဒါမြတ်မလို့ဘာပြောတယ်လဲလို့မေးရင်အပယ်လေးပါးတန်တရာမကြချင်ရင်တဲ့အပယ်လေးပုံကြချောင်းငရဲရောက်ချောင်းဖြစ်တဲ့တရားကိုပယ်တဲ့ငရဲရောက်ချောင်းတရားတွေကဘာလဲလို့မေးရင်တိတ္တကာယဒိဋ္ဌိတိတ္တကာလည်းတော့နှစ်ဝိသိကိစ္စနှစ်ကဘာလဲသုံးသီလပတ္တပရမတ္တဒိဋ္ဌိသုံးကဘာလဲလဲသီလပတ္တပရမတ္တဒိဋ္ဌိဘယ်နှမျိုးလဲသုံးမျိုးပြဟဲ့ဒီသုံးမျိုးကြောင့်မလို့အပယ်လေးပုံပြတာဒါဖြင့်ဒိဋ္ဌိရှိရင်ဒိဋ္ဌိနဲ့သိငရဲပြေဒါဖြင့်လူဘဝကသိပြီးအပယ်လေးပုံချခြင်းလားမချခြင်းရဲ့ဘုဒ္ဓနာနာဖြုတ်ရဘုဒ္ဓနာနာပြောရမလဲအပယ်လေးပုံကိုစွဲချမှာဘုဒ္ဓတော်ဒိဋ္ဌိသည်ဘာဤရေတောင်းမြစ်လဲအပယ်လေးပါးဤရေတောင်းမြစ်ဘာဤရေတောင်းမြစ်လဲလက်တယ်ရှာနေပြီနော်အပယ်လေးပါးဤရေတောင်းမြစ်ဒီဘယ်လိုပါလဲလူဘဝကသိပြီးအပယ်လေးဘုံမချခြင်းမို့ဆိုရင်ဘုဒ္ဓနာနာဖြုတ်ရမယ်ဒိဋ္ဌိနာနာဖြုတ်ခြင်းရင်အကြောင်းအကျိုးသိအောင်လုပ်ဘာသိအောင်လုပ်ရမလဲအကြောင်းသိအကျိုးသိအကြောင်းတည်အကျိုးတည်ဟောဒါဖြင့်ပဋိစ္စသမုပ္ပါဒ်ကိုနားလည်မှဘသူပြုတ်မှလဲဒိဋ္ဌိပြုတ်မှဘယ်ကလွတ်မှလဲဘယ်ကလွတ်မှရှင်းမလား
tapi pihak si mata teraya do acu aja apa liba ame cawne apa liba lupa ya dulu pihak na tua sudah apa liba pihak lupa dah hodla mohon bawa pihak kan ni berdua apa usai cale dulu ni cawu dulu cawu guno nanti kan pihak kan ni dalam apa liba cale lagi kuah lu usai tin dulu ni cawu dulu apa liba kan pihak lupa dah hodla pihak na gua sign dulu พระญาติตั๋วไปบาลุตาตุลุถ่าล่ะแลไม่หอกกูตุซวยถ่าล่ะแลไม่หอกกูเข้าเห็นล่ะถ้ากูพระญาติตั๋วอ่ะตองพระญาติก็งานั้นลาไปแล้วอาชาวมันนี่แหละเมนูอเปรลิบะก็ลุจิยินเดดิเปี่ยวอ๋อลุเตบาเปี่ยวอ๋อลุเตแหละก็เป็นเดดิเปี่ยวจิยินเบลุเตียกูเล่ลายามะแลปริสัตตมุปปัตตยาปริสัตตมุปปัตตะฉะล่ะอาจารย์เนี่ยจุล่ะ บาเพชเจ้าเนี่ยบาเพชโจ๋ดังนั้นทุกขติตันตระมาทุกขติตันตระก็ไม่จะจริงเยบะตุนานาเผยะแมเตริตินานาเผยะจริงเยญมาลุเปาะบาเนี่ยบานาเลยะแมเจ้าเนี่ยอโจนาเลยะบาเพชเจ้าเนี่ยบาเพชโจ๋แลดังนั้นยอกิโรบอยอกุเตยาเตยานันนะขันธะปะนะปะ ยานี่แหละขันธ์ก็อไตมาล่ะปิสุบปันมาล่ะเฮ้อสวายก็จี้ไล่ป่าတော့ปิสุบปันซะเบ้กั่วดงฮะเน่กั่วขันธ์ประบาดงสุบยะบ่อ๋อฮะอลุลุยะล่ะอาจารย์เตยอาจารย์ล่ะยานี่แหละขันธ์ก็อาจารย์ล่ะอโจล่ะဒီမှာสวายนี่ถอดได้อโจได้เนาะだเป็นดิอโจขันธ์ยะล่ะอลุลุยะล่ะอาจารย์เตยอาจารย์ล่ะ အတိတ်တုန်းကလည်းဘုန်းကြီးတို့ယောဂီတို့အိုနာတိပွဲဒီမနှွဲခဲ့ဘူးလားနှွဲရပြီမဲ့ဘယ်ဘွားဘယ်ကန္နာရရအိုနာတိကြီးရမှာပါလားလို့အတိတ်ကတီးခဲ့လားမတိတာကမတိပဲနဲ့ဟောပုံဒီဘွားလိုချင်ခဲ့တာကဟမ်ဒါဖြင့်ယောဂီတို့လိုချင်တဲ့အတွက်ကုသိုလ်လေးလုပ်တော့စုမတောင်းဘူးလားဟာစုတီတောင်းခဲ့တယ်ဟုတ်လားတောင်းတော့အခုမရဘူးလားဒါဖြင့်ဘုရားရှိခိုးကုသိုလ်လုပ်ပြီးတော့ ဟောပုံဒီဘွားရပါရစေຢາရူတူပါရစေပြစုတ်ပန်စီဝါရေးတက်ပါရစေအန္တရာယ်ကင်းပါရစေလို့ဆုတောင်းနေတာဒီဝိနည်းမှာဘယ်သူနဲ့ဘယ်သူဂိမ်းပြီးတောင်းနေတာလဲတောင်းကမတောင်းခဲ့တောင်းကြတော့အခုမရဘူးလားဒီခန္ဓာရတာဘယ်သူနဲ့ဘယ်သူကြောက်လောကအရက်ဖြစ်စတဲ့ပြောဆိုဘုရားရှိခိုးမှာဘုံဘွားကိုဘာလို့တာလဲဆုတောင်းတာ ဘုံဘွားကိုဘာလို့တာလဲဒါဖြင့်ဒုက္ခဓမ္မတွေဘုရားရှိကုသိုလ်လို့ဆုတောင်းပြီဆိုတာဘယ်သူနဲ့ဘယ်သူကိန်းတာလဲအဝိဇ္ဇာနဲ့တဏှာကိန်းပြီးတော့တောင်းကလေးဥက္ခဏမရဘူးလားရတဲ့ခန္ဓာမှာအိုနာတိပွဲတွေမလို့ရဘူးလားအိုရနာရတရားတာချမ်းသာသလားဆင်းရဲသလားဟဲ့ဆင်းရဲတာကမှန်တာကဆင်းရဲတာကမှန်တာကဟောဒါဖြင့်ဆင်းရဲတဲ့ဒုက္ခကချမ်းသာကြိုးလားဆင်းရဲကြိုးလား ถ้าจังดุขะกะเสยโจติสสากะอมันปองไล่ตออลุลุยะล่ะอาจารย์เตยาจ่องล่ะอาจารย์เตยากะบะดุเนะบะดุอะยะผิดสินไกเนี่ยเปียวสุพะยาชิมาบงบวะโกบาลุตะแลสุตองนาบาลุตะแลบาลุปี้มาตองนาดงมะตองนาตองแกล่ะ ဒါဖြင့်ကုသိုလ်လုပ်ပြီးအဲ့လိုဘုံဘွားကိုဆူတောင်းနေတာတစ္စာတိတောင်းလားမတိတောင်းလားမတိတာကတောင်းတာကအဝိဇ္ဇာနဲ့တဏှာနဲ့တောင်းခဲ့လို့ဥက္ခဏမရဘူးလားရတဲ့ခန္ဓာပါတစ္စာမြန်မာလိုပြန်ဒါဖြင့်အကျိုးကဆင်းရဲကျိုးဆိုရင်အကြောင်းကဟာအကျိုးကဆင်းရဲကျိုးဆိုရင်ညင်းစမ်း ညင်းလို့ရရလားကိုကိုယ်တိုင်မတောင်းလားတောင်းခဲ့လားတစ္စာတိလို့လားမတိလို့လားတစ္စာမတိလို့တောင်းတဲ့အလုံမှန်တယ်များဒီချမ်းသာကြောင်းလားဆင်းရဲကြောင်းလားရှိတော့မယ်ရှိတော့မယ်အလေကအလေဝိုင်းကလည်းရှိတော့မယ်နော်ဆင်းရဲကြောင်းမဟုတ်ပါတစ္စာဟောရှိသွားပြီဆင်းရဲကြောင်းမဟုတ်ပါတစ္စာဒါဖြင့်တမုရိယာကဆင်းရဲကြောင်းတစ္စာကအမှန်တမုရိယာကတစ္စာက ပေါင်းလိုက်တော့ဒါဖြင့်ယောဂီတို့ကိုယ်တို့အတိတ်ကချမ်းသာကြောင်းတွေလုခဲ့တာလားဆင်းရဲကြောင်းတွေလုခဲ့တာလားဟုတ်တာပေါ့ဆင်းရဲကြောင်းတွေလုခဲ့တာဒါဖြင့်ကုသိုလ်ပေတိ
ဘာမတိတဲ့ကုသိုလ်လဲအဲဒါကြောင့်တက်စာမတိတဲ့ကုသိုလ်နဲ့ပွတ်ပွတ်ဆူတောင်းခဲ့တာတချိန်နဲ့လားအချိန်ချင်းလားဟဲ့ဒါကြောင့်မလို့တက်တော့မယ်မနေ့ကတင်ပြီးသားမလို့တလုံးတိုးပြီးတော့မယ်နော်တိုးပြီးတော့မယ်နော်ဆေးရဲချောင်းတွေလုတ်ခဲ့တာတချိန်နဲ့လားအချိန်ချင်းလားအချိန်ချင်းအဖန်ဖန်အထက်ထက်မှုလွာတဲ့ဒီမှာလာပြီဗျအချိန်ချင်းမှန်မှန်ထက်ထက်မှုပါလဲတော့ဒါကြောင့်ပရိသတ်သမုပ္ပါ
ဘာတွေလဲပြောကြည့်ကြပါဦးလွှာပဲနှစ်ခုလေအဲ့တော့ဒီမှာအတိတ်အကြောင်းတလွှာတဲ့ယောဂိတို့ဘုန်းကြီးတို့အတိတ်ဆိုတာကဟိုလွန်ခဲ့တဲ့ဘဝလည်းကောက်လို့ရမယ်ဟုတ်လားပြီးခဲ့တဲ့လလည်းကောက်လို့ရတယ်ပြီးခဲ့တဲ့နှစ်လည်းကောက်လို့ရတယ်မနေ့ကလည်းကောက်လို့ရတယ်ဟုတ်လားမနေ့ကခဏနဲ့ဆိုင်မနေ့ကအတိတ်ဟုတ်ရဲ့လားဒီလနဲ့ဆိုင်ပြီးခဲ့တဲ့လကဟုတ်တော့17လနဲ့ဆိုင်10လကအတိတ်2006နဲ့ဆိုင်2005ကအေးဒီလိုကောက်ဟုတ်ပြီနော်ဒါပြန်ယောဂီတို့ဘုန်းကြီးတို့အတိတ်ဆိုတဲ့ယနေ့မှစ၍ဟုတ်လားမနေ့ကစ၍ပေါ့မနေ့ကစအထက်မှန်နဲ့များပါတော့အတိတ်ပြီးခဲ့တာမှန်နဲ့များပါတော့ဟိုဘက်ဘဝကလည်းပါတော့အတိတ်เนาะအဲ့ဒီအတိတ်တုန်းကယောဂီတို့ဘုန်းကြီးတို့ဖျားရှိမှကုသိုလ်တွေတော့မလုပ်လားလုပ်ခဲ့လားလုပ်ခဲ့တယ်เนาะလုပ်မင်လုပ်ကြတာတစ္ဆာတိလုပ်တယ်လားမတိပဲလုပ်တယ်လားလုပ်တဲ့မြတ်အကျိုးတရားလားအကြောင်းတရားလားဟဲ့အကြောင်းတရားတချိန်နဲ့လုတ်ခဲ့ရလားအချိန်ချင်းလားတခါတည်းဆွတောင်းခဲ့ရလားအချိန်ချင်းတောင်းခဲ့ရလားကုသိုလ်လုပ်တိုင်းဆွတွေမတောင်းလားတချိန်နဲ့လားအချိန်ချင်းလားနေ့တိုင်းဖျားမရှိဘူးလားနေ့တိုင်းဆွမတောင်းလားဟောကျေးဇူးနေ့တိုင်းဆွတောင်းနေတာဟိုပုံဒီဘွားရပါရစေတောင်းနေတာပစ္စုပန်စီဝါရေးတပြရစေတောင်းနေတာအန်တရကိပြရစေတောင်းနေတာတချိန်နဲ့လားအချိန်ချင်းလားအချိန်ချင်းအဖန်ဖန်အထက်ထက်မဟုတ်ပါတဲ့တော့လှော်ဟာလုတ်တမအကျိုးလားအကြောင်းလားဘယ်တော့ကလုတ်ခဲ့တာလဲဒါကြောင့်ဘာအလွာလဲအတိတ်အကြောင်းတလွာပြန်ပြောပါဦးဒါပြီးအတိတ်တော့ကအချင်းချင်းအဖန်ဖန်ထက်ထက်မလုတ်လားလုတ်ခဲ့လားလုတ်တဲ့မြတ်အကျိုးလားအကြောင်းလားအောက်ကိုဆွဲကြည့်လိုက်သမအောင်ချမ်းသာကြောင်းလားဆေးရကြောင်းလားဟဲ့အမေဘာသစ္စာတယ်လဲဟာဘာမသိတဲ့အလုပ်ပါလဲသစ္စာမသိတာကပုံပုံဒီဘဝဆူတောင်းတာကမပြည့်ပြည့်အောင်ဘာတွေလုတ်ခက်လဲကုသိုလ်ဘာတွေလုတ်ခက်လဲမလုတ်လားလုတ်ခက်လားဒါပြန်ကုသိုလ်ကဆင်းရဲချောင်းလားတစ္ဆာမတိမှုကဆင်းရဲချောင်းလားတစ်ချိန်နဲ့လုတ်ခက်ရလားအချိန်ချင်းလုတ်ခက်ရလားဘယ်တော့ကလုတ်ခက်တာလဲလုတ်တဲ့မြအကျိုးလားအကြောင်းလားတစ်ချိန်နဲ့လားအချိန်ချင်းလားအချိန်ချင်းအဖမှအထက်ထက်ကိုဘာတဲ့တော့ဘာအလောအတဲအကြောင်းတလွာဒါပြန်မနေ့ကယောဂီတို့ဘုန်းကြီးတို့ပြုတ်လုတ်ခဲ့တဲ့များမနေ့ကစာရဟိုးအထက်မှန်တယ်များဘာအလွာတွေလဲအတိတ်အကြောင်းတလွာအတိတ်အကြောင်းတလွာလုတ်ခဲ့လို့အခုရနေတာခန္ဓာဘယ်နှပါတော့ဟဲ့ဘာအလွာလဲဟိပစ္စုပန်အကျိုးတလွာဟောပစ္စုပန်ဆိုတာကအခုရနေတာကအကျိုးနော်ဘာအကျိုးတွေရနေလဲပြန်ကြည့်နေတိုင်းမအိုခြင်းလဲမနာခြင်းလဲမသိခြင်းလဲဟုတ်ခန္ဓာကိုယ်ရမှလေတရားလေးနာနေတော့လည်းကောင်းဈေးရောက်ရင်ဈေးဝယ်တော့လည်းကောင်းပူကနေအင်းကနေလုတ်ကနေညင်ကနေတောင်းကနေတင်းကနေရာကနေကျင်ကနေပေါ်မပေါ်ရလားတည့်ရတယ်လားနေ့တိုင်းလားတစ်ချိန်နဲ့လားအချိန်ချင်းလားဟိုညာရှိတဲ့ပုံပုံများဒီတက်မှဘုန်းကြီးပရိသတ်ကိုအထင်မသေးရဘူးဟုတ်လားဒီတက်မှခန္ဓာညာရောက်အလွတ်လွတ်တာတဲ့ပုံကိုယ်တွေမပေါ်လားပါလားပါတဲ့အခါကျခန္ဓာကိုယ်ကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြက်ကနေဖြက်ပြက်ပြက်ပြက်နဲ့ဖြစ်ပြီးပြက်နေတာကလည်းတစ်နေ့ကိုဘယ်နှချိန်လဲအကျင့်ကျင့်ပေါ့ရတာကလည်းနာတာကလည်းကျင့်တာကလည်းပူတာကလည်းလှုပ်ရတာလည်းရွှေ့ရတာလည်းပြောင်းရတာလည်းစားတာလည်းစားပေးရတာလည်းစွန့်ပေးရတာလည်းတောက်ပေးရတာလည်းပောက်ပေးရတာလည်းအကုန်ပြောဟမ်ဒီလိုပြောမှနားလည်ပါလိမ့်ဗျာဟုတ်ကုန်ရဲ့လားအခုဘုန်းကြီးပြောနေတာကဘသူကိစ္စတွေလဲခန္ဓာကိစ္စတွေပြောခန္ဓာလေးပေါ်ထားကြည့်လေဟုတ်ကောင်းရဲ့လားကဲအော်အချိန်ချင်းအဖမ်းမှအထက်ထက်ပေါ်နေလို့ဗါတဲ့တော့အလှော်ပါ
他们波拉的安朱利亚里亚亚的奥娜金娜盖达开达的波拉你也开达签达的啦新业的啦新业达的他们签达就啦新业就啦别不忘马亚的对吧别说办不忘马亚的别说办嘛跑遍别西那些看你亚的这今年啦这今年啦这今年他们这么把的都他这样把的话呢别说办就得了都包括了这今年哪这今年前这今年亚这今年奥都不别那多你来你来都来就亚的都来母亚的阿姑好这样问来了吗没来过看来没看来真来也这样那么办喏没来人都好真来也真来什么的不阿姨当晚的喏你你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 你当晚上当晚了亚了当妈妈的不可能也不可能也当妈的话啊别人家路西人类了别人家问比较累呵呵不行了咖啡了欢迎了啊手追吧我们不然他一家会报喜欢迎了啊弟弟弟也给我们家追我们那么难呢那么近呢那么近呢那么近呢弟家的家朋友们要你家是比较巴拉巴的不可能也青蓝色的这种爸爸的这多当妈妈的妈妈那么多那么近那么近那么近有什么有了呀那我估计呀那那什么高那青啊高那青啊没高那青啊都要把路拿来那一生的啦压他过来奥拿过来见他过来给他过来给他过来不够远了嗯他不都要变了他这一年变了这一年了嘿这一年他们他们要你来看啊叫哪叫啦对吗啦不是吗啦哈大家把安乐嘞哈大家有个人不用看那个人吗不大力不用嘞不是吗就得了奥哪里不用嘞哪哪里不用嘞哈大家安乐的不满是安乐的不满是不过在啦哎你有个人哦对叫得了叫把安乐呀那些看到这些的烂泥来了现在都看到了这些的烂泥来了哎呀我提出这些没有问题看到你要按照我的问题没了没有没有没有老没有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 เจ้าใหม่ก็เลยเสียบีตาตมีก็เลยเล็งมาผู้พิจารณาขึ้นเนี่ยแล้วดิอะมะลิดีตาตมีดีสวยမျိုးတွေနာများပြီဥမကွယ်ဟမ်လာပြီဟမ်ဒီตาတွေတေးမသိချင်သေးပါဘူးဟုတ်ကောင်းရဲ့လားဟာနောက်ကြတဲ့အခါကျတော့စီဝိုင်းကလည်းချုံချုံကြအကျွေးတွေကလည်း11ทีตาမြက်လည်းပြောမကောင်းလင်းကလည်းစုံตาကလည်းသိตาတိတ်လင်းစုံကုံရှုံကျွေးတင်လာပြီတော့မြန်မြန်သိအေးရောမလောက်လားလာကလားစင်စားကြည့်ပြအဲ့ကြတော့လဲဒေါသဟမ်အစဉ်ပြေနေတဲ့အခါကျတော့ဘာဖြစ်လာလဲလောဘကျမရလဲကောင်းတောင်းရလဲပြောကောင်းတော့သိသိချင်းနေပါဦးသိသိချင်းနေပါဦးဟမ်ဒီခန္ဓာကိုယ်ကြီးပေါ်မှာဘာဖြစ်လာတော့ตาရနာဘာဖြစ်လာတော့ตาရတာဘူးတော့တည့်ရလာနေတယ်ဆွဲလန်းတာကဒီခန္ဓာကြီးစားရဖို့အတွက်ဝေရဖို့အတွက်နေရဖို့အတွက်နေ့တိုင်းရုန်းကန်နေရတာကကာမဘဝဟုတ်မဟုတ်ရလားယောဂရစီးပွားရှာတာဘုသူ့အတွက်တော်တယ်တော့ကုမခန္ဓာတက်လို့ပြောဝရတာတခါကြီးစီးပွားရှာတာမလို့အင်းအတခမကြီးတော့ပေါ့တော့ဒီလိုလာတာကိုဗျာဟမ်တခမကြီးစီးပွားရှာတာမလို့အင်းကကလေးတွေအတွက်ပေါ့ခန္ဓာအတွက်လို့ကိုမလာဘူးသူကခဏတော့အမှန်တရားရဲ့ဟေးစီးပွားရှာနေတာဘုသူ့အတွက်လို့ဟေးဒါမှအမှန်ပြသူစားရဖို့သူဝေရဖို့သူနေရဖို့သူကျမ်းမာရေးဂယုစိုက်ဖို့အတွက်ဘာလုပ်ပြရလဲရှာရတယ်ရှာပြီဆိုတော့ပရိယတနာဒုက္ခဟမ်နေဘူးမရှာမိုးရမရှာနေဘူးအစိုးမိုးရဟမ်နေဘူးအချောင်းမိုးရအစိုးမလီဟဲ့နေဘူးမိုးရဟုတ်တယ်ပွားလာနေတာမိုးရရင်စိုးလာပြီနေဘူးရင်ခြောက်သွားပြီနေဘူးအစိုးမိုးရခြောက်တချို့ကပြောတယ်ရှင်မရရဲ့ရှာစားရမှာပေါ့တဲ့အမေဒူလာတိတာရှာစားရမှာပေါ့ဒီတရားတွေပဲလို့တမ်းအမလေးဒါတော့မဟုတ်ဆရာပြရပြောတယ်တကားကျွဲတို့ဥလာဘူးတွေဖုန်ကြီးတော့ပြောရည်ကြီးမဟုတ်ဆရာပြရပြောတာပြောမလို့
ဘုရားကပြောကမပြောရဲ့ဘာလို့ကုတဲ့အသက်သက်ကဂုံဟာကြီးမားကြတဲ့ကျေးဇူးရှင်တွေဒီတရားပေါ်ထဲပါနေတာဘယ်နေရာတကဘုရားတုံးလို့တော်မလားမတော်ဘူးညောင်မပေးနဲ့ဘယ်နေရာတကဆရာတော်ကြီးတုံးနိုင်ဘုရားတုံးလို့ရမလားမရဘူးဒီနေရာဆရာတော်ကြီးပြောတာကိုဘုရားပြောပြမလို့ဥက္ကရာကြီးနော်ဘုန်းကြီးပြောတာမဟုတ်ဘူးမဟုတ်ဘူးဆရာတော်ကြီးပြောတာကိုပြောပြမလို့အစရဘရရပြရပါတကားကျွဲတို့ဥလာပုံခန္ဓာညာရဲ့အလွတ်လောရတယ်ခင်ဗျားတို့နေရွှေညာကျတယ်အရှင်မရတို့ကပါတယ်ရှာစားရဥမာဘုရားလို့ခင်ဗျားတို့ကပြောနေတော့တကားကျွဲဥလာပုံရှာစားတာရိုးမှမပွက်နဲ့ရှာစားတာခွေးတောင်ရှာစားရတယ်စရဘရပြောတာစရဘရကြီးကအော်ပြောရဲလိုက်တာနော်လို့ဟိုတုန်းကတော့စရဘရပုံမှာကွက်ကနေဖြစ်ခဲ့ဘူးလေနောက်ကြတော့မှညာကလေးနည်းနည်းတော်တော်တရားလေးလာပါအော်တင်မှန်တဲ့စကားပါလားလို့ဒီလိုဝမ်းမြောက်ခဲ့ကြဗျာအခုယောဂီတို့ကပြောရဲလိုက်တာလို့များဆိုချင်သေးလားမဆိုနဲ့မဆိုနဲ့ဆိုရင်လူအားတွေဖြစ်သွားမှာပေါ့ဘုန်းကြီးအားတို့ကတော့ဆိုရဲလိုက်တာလို့များဝေဖန်မိတယ်ဗျာအားတို့ကလေဘုန်းကြီးအားတို့ကပြောပါလေဘုန်းကြီးအားတို့ဆရာတော်ကြီးနဲ့ပြောရဲတာလို့များဘုန်းကြီးဝေဖန်မိတယ်ယောဂီတို့ကအဲ့လိုဝေဖန်သလားဘယ်ဝေဖန်ယောဂီတို့လဲဒီလေဖုန်ကြီးလူအားအဲ့တော့ဆိုတော့ဗျာတခါကျွဲတဲ့ရိုးမယ်ပွဲမနေပါနဲ့ရှာစားတာရှာစားအောင်ပါဗျာရိုးမယ်ပွဲမနေနဲ့ရှာစားတာကတော့ကျွဲလဲပွေးလဲရှာမစားရတဲ့တရားတွေလို့လောကမှာရှိသလားရှိပါဘူးရုပ်ကအစုံမြတ်စွာဘုရားတော်ခန္ဓာရှိတော့တပိတ်တော်ပိုက်လို့ဆုံးမကြွားရသေးတယ်အရာသုံးပြောတော့ဖျားကိုရိုးရိုးသေးသေးဘာသာရေးစကားနဲ့ပြောတော့ဆုံးကကြွားရတယ်ဆုံးကကြွားရလဲဘာလို့ကြားလို့ဘာရှိလို့တော့ရိုးမှမခွက်ပါနဲ့တော့ကြလားရှာစားရတဲ့အချိန်ကုန်သားလို့ရှိရင်ရှာစားတာလွတ်တဲ့နေ့ပဲရှိတယ်ဒါကြောင့်ဒီတရားလေးတွေအာထုတ်ပါအောင်လားတရားနာမလားကလေးတွေကငယ်သေးလို့ပဲလာပြန်ပြီကလေးတွေကကဲမိဘတဲ့ကြီးတဲ့တာသမီးဘယ်တော့ပေါ်မလဲပြောပါပြောပါမိဘတဲ့ကြီးတဲ့တာသမီးဘယ်တော့ပေါ်မလဲဒါဖြင့်ကလေးတွေငယ်သေးလို့ဆိုတော့ဘယ်တော့အာထုတ်မလဲတဲ့လုံးအာမထုတ်လို့ပြောရတယ်မတူလားတူသလားဒါကြောင့်မလို့ဟိုးရှောင်ဒီလွဲနဲ့အပြင်းထူတာတသက်လို့မှန်။ဘာတသက်တုံးအမှန်ကိုကိုကိုဒုက္ခရောက်အောင်လုပ်နေကြတာရှင်းအောင်ရှင်းရလားအေးဒါကြောင့်မလို့တို့တက္ကရာမလေးမှတ်ထားအဲ့တော့ခက်ရှာရဖွေရတယ်တည့်ရတလားနေတယ်လားတစ်ချိန်နဲ့လားအချိန်ချင်းလားဒါပေမဲ့အချိန်ချင်းအပမာတက္ကရာလှုပ်ရှားရုပ်ကန်နေတာအတိတ်မှလားပုစုပ်ပန်းမှလားဟေးဟုတ်ပရိစ္ဆသမုပ္ပါဒ်လို့ရဘယ်ကွက်တော့သုံးကွက်သုံးကွက်ဒီအတိတ်လားပစ္စုပန်လားနေ့တိုင်းရုံးကန်ရှာပွေနေတဲ့အကျိုးလားအကြောင်းလားအစင်ပြေတော့လောဘအစင်မပြေတော့ဟာရောင်းကဝယ်တာအစင်မပြေတာကွာအိမ်ပြန်လာမေဘူးတွေကပြန်လာအာကဆိုင်ကြီးဒီမှာဘုံနှန်းချဆွပါတော့ဝုံးလည်းပြက်တယ်မင်းတို့ကအလိုက်တော့မတည်ဘူးပြန်လာရေလေးကရေလေးများတိုက်အောင်မှာပေါ့ကွာဒါမျိုးအော်သေးလားဗျာဟုတ်ကောင်းရဲ့လားအပြင်ကအစင်မပြေတာတွေအိမ်ထဲကျတော့ရမ်းမှုမကြပဲကောင်းပြီအစင်မပြေတော့ဒေါသဟင်းနဲ့တတိချတာကဖြစ်များဖြစ်ဘူးရဲ့လားဟာကလေးတော့ရောင်းဝယ်အရောင်းဝယ်လေးကောင်းတော့တသောင်းကြီးလို့တတိများမြတ်ရင်ပြုံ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 နဲ့ဟမ်နှစ်ခန်းနှစ်ဖက်နရွက်ချိတ်ဟုတ်ကောရဲ့လားအစင်များမပြေဘူးလားဟေးဆိုတော့မျက်နှာကတံမြန်ပြီးအချမ်းလိုက်ငုံသားတယ်လို့ပဲဟုတ်ကောရဲ့လားဟာဒီကြားရမြတ်အမလေးတွေ့ဝင်နေတဲ့ကျန်တန်တရားစတိများဝင်လို့များဆုံးဖြတ်ချက်မချနိုင်လို့ကတော့မွေမွေဘိန်းတွေ့ထားတယ်လို့မှန်နေတာလာလာကြီးလိုပဲဟုတ်ကောင်းရဲ့လားလောကစိဝါချတာတရားတလားနေတိုင်းလားတားရဲ့သမီးတွေကိုအော်မအော်ဘူးရဲ့လားခောက်မခောက်ဘူးရဲ့လားငေါက်မငေါက်ဘူးရဲ့လားဘာတော့ဟင်းကလေးများတပြင်းများချဘူးလားဘာတော့လောဘဒေါသမောဟကုသိုလ်တွေလားအကုသိုလ်တွေလားတရားတလားနေတိုင်းလားပြောလိုက်ပါအောင်လားငါတို့ဘာအကုသိုလ်ရှိလို့ဒုံးလို့ပြောဥက္ကရာကြီးပြောလေတွင်းမှုပြောလို့မရပါဘူးနေ့တိုင်းကုသိုလ်နဲ့အကုသိုလ်ဘယ်အများဒီနေ့ကိုစွန့်တော်တင်တာကကထာနှစ်ချိန်ဟုတ်တယ်နှစ်ချိန်ဟုတ်တယ်အာယုံစွန့်နေစွန့်နှစ်ချိန်ကတ်တာဟုတ်ပြီနှစ်ချိန်ตายရဲ့တမည်စီဝါရတနေ့ဘယ်နှချိန်လဲတနေ့လုံးဘယ်နှချိန်လို့ညာပြောလို့ရလားဒါဖြင့်
孤独噶得拍，阿孤独噶得拍，亲过来太亲啊，亲过来太亲，白白干里面的，亲过嘛爸爸的，下里个包里边边么啦，里里边边，白白干里了，里人里呢下个脱来了，下个 outside 的，下个 backside 的。ဒါပြင်အပယ်လေးပုံနဲ့လုပ်ပြီးဘယ်ကအပေါ်လဲလုပ်ပြီးကအပေါ်အပယ်လေးပုံကရှာကဘယ်ပြားလဲမှန်တယ်မှန်တယ်ယောဂီတွေကတန်တရာချိန်ဝင်ရှာက outside နေဟာဘာဖြစ်လို့အကျုံးမပေးသေးတာလို့ခင်ဗျာမသေးသေးလို့အတွေ့ရမို့ဒီတိုင်းမသေးတော့မလားဟုတ်မှာဟုတ်ဖြစ်ပါဒီတိုင်းသေးတော့မလားမမသေးဘူးဩကရရောဒုဩကရရောမသိပါဘူးနောက်ကယောဂီတွေဒီတိုင်းများသိတော့မလားဒါပြနေ့တိုင်းလုပ်နေတဲ့ကံကြွေးတွေကအကုသို့ကံလားကုသို့ကံလားရေနေသလားအများကြီးလားကြွေးတင်ကြွေးတင်တချို့ကပြောတယ်ကြွေးတင်ရှင်မြင်ဆက်အောင်ပါကြွေးတင်ဒီကြွေးတာရှင်မြင်ဆက်အဲ့ရှင်မြင်ဒေဝကကိုတက်ရမှာဘာရှိနေစက်ကျွေးတင်ပါနဲ့စက်ခန္ဓာနဲ့စက်ဘာခန္ဓာလဲဝက်ခန္ဓာကျွက်ခန္ဓာကြက်ခန္ဓာမြင်းခန္ဓာဘယ်ခန္ဓာနဲ့စက်ချင်လဲသူငယ်ညနာလေးတည်းကပြုံးစီပြုံးစီနေဘယ်ခန္ဓာနဲ့စက်ချင်တော့ဘယ်ခန္ဓာနဲ့မှမစက်ချင်ဒီကံကျွေးကိုဘာနဲ့ဖြတ်မလဲညာနဲ့ဖြတ်လောက်ခရလဲတစ်ချိန်နဲ့လားအချိန်ချင်းလားဟဲ့အချိန်ချင်းအဖမ်းမထက်ထက်မို့ပါလေတော့အလှော်啊လောက်သမျှအကျိုးလားအကြောင်းလားနေတိုင်းစီဝါရှာနေတာပြောနေတော့အတိတ်မှလားပစ္စုပ္ပန်မှလားဒါပြင်အကုသိုလ်နဲ့အကုသိုလ်ဘယ်အများတယ်အကုသိုလ်နိုင်ရင်ချမ်းသာကြောင်လားဆင်းရဲကြောင်လားဟုတ်လာပြီဆင်းရဲကြောင်မို့ဘာတစ္ဆာလဲကဲတနေ့ကုန်တနေ့ကဘာတစ္ဆာပွားနေလဲဒုက္ခမှရောက်ပါမလားဒုက္ခမှရောက်ပါမလားရောက်မှာရောက်ချင်သလားအနာကအကျိုးတလွာဒုက္ခသစ္စာမရခြင်းပစ္စုပန်အကြောင်းတလွာပြတဲ့သမုဒယသစ္စာကိုဘာနဲ့ဖြတ်ရမလဲဘာနဲ့ဖြတ်ရမလဲအဲညာနဲ့ပြလိုက်တော့ခန္ဓာကဖြစ်ပြက်ရှုတဲ့ညာကဟဲ့ဖြစ်ပြက်ကဘာသစ္စာလဲတိတဲ့ညာကဟောတိလိုက်တော့ဖြစ်ပြက်မဲ့ကတော့တဏှေကုန်လို့ရတဲ့အာကုတုကျွေးအနန္တကိုဟဲ့ဒီမဲ့ကဖြတ်နေတာတော့ကြလားဟဲ့ဒီမဲ့ကဖြတ်တော့ဒီဘက်ကသမုဒယသစ္စာပေါ်ခွင့်ရသေးရဲ့လားသမုဒိယတစ္ဆာမမပေါ်ပဲနဲ့ယောဂရေဖြစ်ပြက်မဲ့ကပ်ပြီးတည်တော့နောက်ဒုက္ခရောက်เสียလိုပါအောင်မလားနောက်ဒုက္ခရဲ့ချုပ်ရငိမ့်ရတိမ့်ရကဘာတစ္ဆာလဲនិရောဓတစ္ဆာဘာတစ္ဆာလဲဒါဖြင့်ယောဂီတို့ခန္ဓာဖြစ်ပြက်ကဘာတစ္ဆာလဲတည်တဲ့ညာကတည်သွားတဲ့တည်သွားတာကသမုဒိယတစ္ဆာသမုဒိယရဲ့ချုပ်ရငိမ့်ရတိမ့်ရကတစ္ဆာဘယ်နှချက်လဲအကြောင်းဖြစ်ရင်အကြောင်းချုပ်ရယ်ဒါဖြင့်အကြောင်းဒီအကျိုးဒီပေါင်းလိုက်တော့ပရိစ္ဆာသမုပ္ပခန္ဓာညာရောက်အောင်လုပ်တာကဝိပဿနာခန္ဓာညာရောက်အောင်လုပ်တာကဟဲ့ဝိပဿနာတရားကဘာလုပ်တာလဲလို့မေးရင်ကိုယ်ပရိစ္ဆာသမုပ္ပကိုဖြတ်နေတာလို့မှန်ရှင်းမလားဝိပဿနာတရားဆိုတာဘာတရားလဲကိုယ်ပရိစ္ဆာသမုပ္ပကိုဖြတ်နေတာရှင်းမလားဒီတိုင်းဖြတ်နိုင်ရင်အနာကအလွှာရစရာလုံးမလားအနာကအလွှာလို့ရချုပ်ရညင်ရတဲ့ရကနိဗ္ဗာန်နိဗ္ဗာန်ဘာတစ္ဆာလဲဒါကြောင့်ဖြစ်ပြက်ကဘာတစ္ဆာတိတဲ့ညာကတေသွားတာကသမုဒိယတို့မှချုပ်ပေါ်နောက်ဒုက္ခရောက်စရာလုံးမလားနောက်ဒုက္ခတို့ရချုပ်ရညင်ရတဲ့ရကဒါဖြင့်ဒီပုဂ္ဂိုလ်တန်ត្រာလဲစရာလုံးမလားအဲ့တော့တန်ត្រာကနေဘာဖြစ်သွားလဲလွတ်သွားတာအာဒါဒီဘက်ကမြားကတန်ត្រာလွတ်ပုံပြတယ်လို့မှန်ရှင်းမလားတော့ကြပြီနော်နိုင်လဲစီပြီတော့ကြအောင်ဆိုဗျာ